အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာမင်းလူရဲ့ရေမောချင်းပေါင်းချုပ်စာအုပ်ထဲကကြော်ကွနဲ့လှထုံဆိုတဲ့ဝတ္ထုလေးဖြစ်ပါတယ်စာချစ်သူများအားလုံးနားတော်တာဆင်ပေးကြပါခင်ဗျာကြော်ကွနဲ့လှထုံလှထုံဆိုသောနာမည်မှလည်း၍အခြားမည်သည့်နာမည်မှသူနဲ့လိုက်ဖက်တင်တော်လိမ့်မည်မဟုတ်ချင်းတနည်းအားဖြင့်ကဘာပေါ်တွင်လူနဲ့နာမည်အလိုက်ဖက်ဆုံးဟုပင်ဆိုရပေးလိမ့်မည်တချို့လူနဲ့နာမည်လုံးဝမလိုက်ဖက်တာတွေရှိသည်ဥပမာကိုချမ်းသာအလုတ်ကရေထန်းသည်ပြီးတော့မောင်ညံထန်းဆိုပြီးစေတန်းကိုစဲနှစ်ဖြည့်လို့လည်းမအောင်ဒါကအရေးအသွေးနဲ့ဆိုင်သောကိစ္စရုပ်ပိုင်းသဘောနဲ့ပြောလျင်တင်တင်ကြီးဆိုပြီးပိမ့်ပိမ့်လိမ့်လိမ့်ဖြစ်နေသူမောင်ထိန်ဝင်းဆိုပြီးအသားရည်မွဲချောက်ချောက်ဖြစ်နေသူလာထုံကြတော့ရုပ်ပိုင်းအရာရောအရင်အတွေ့ရပါနာမည်နဲ့လူနဲ့လိုက်ဖက်သည်နာမည်ကိုတလုံးစီခွက်ကြည့်လှသူသည်သူတို့ရက်ကွက်တိုင်းတာနဲ့ဆိုရင်လှတော့မိန်ကလေးတယောက်ဖြစ်သည်စီပေါ်လေးတွေကြမှာခပောင်းကမင်းမူသည်ဆိုဆိုသူသည်ရက်ကွက်ထဲမှာတော့အလှစင်းနေဝင်ဤထုံသူသည်ထုံဤအာဤဘလောက်ထုံဘလောက်အာတယ်လဲဆိုရင်မကြမီပြည့်ပြည့်စုံစုံတရားပေးလိမ့်မည်အခုတော့နမူနာတစ်ခုလောက်ပဲပြပါမည်တဏိတနိုင်သူတီမောဟင်ငါသွားစာဤတစွန်းနှစွန်းစပြီးနောက်ဟိယပို့လိုက်တာမောဟင်ငါတေကပို့ရင်လေငပြိုင်ရီထဲ့စားပေါ့ဟုပြောရာလှထုံကအိုးငပြိုင်ရီထဲ့လို့မဖြစ်ဘူးကျမကတက်တက်လို့စားတာဟုပြောလိုက်တော့ဟုဤ gain ဒီလောက်ဆိုလှထုံသည်လူနှင့်နာမည်လိုက်ကြောင်းထင်ရှားပြီကြော်ကွန်းကြတော့လူနှင့်နာမည်လိုက်မလိုက်ပြောလို့မဖြစ်သူ့နာမည်ကိုအတိတ်ပဲကောက်လျင်ရှီလျားရှုပ်ထွေးလိမ့်မည်ဒီတော့ကြော်ပြီးကွန်လို့ကြော်ကွန်းကိုခေါ်တီခွေတာမှတ်သားထားကြရပါတည်းသူတို့နှစ်ယောက်ဒီမညာခင်ကတမီရီသားများဖြစ်ကြ၏တချို့တမီရီသားမဖြစ်ဘဲမိဘပေးစားလို့ညားတာရှိသဖြင့်ကွဲပြားအောင်ရှင်ရခြင်းရက်ကွက်ချင်းတော့မတူတို့ရတွင်လမ်းကြကိတာချပြီးကလေးရဲ့ရက်ကွက်နှစ်ခုဖြစ်သည်ထာဝန်ပဲရက်ကွက်နှစ်ဒါရင်ကောက်ရက်ကွက်လှထုံသည်ရုပ်ကလေးလှသဖြင့်စိတ်ဝင်စားသူတွေရှိသည်သူတို့ရက်ွက်ထဲမှာကောင်တွေကရွာနားမြတ်ရွာနားမစားဆိုသောစကားကိုဆန့်ကျင်ပြီးလှထုံကိုလိုက်ဖို့ကြိုးစားသူတွေရှိသည်တို့ရတွင်လှထုံကလမ်းထဲကအမိုက်ပုံကိုလမ်းသူလမ်းသားတို့ကြီးမဆိုင်သလိုပင်သူတို့ရက်ွက်ထဲကကောင်တွေကိုစိတ်ဝင်စားကြိုကွန့်သည်လှထုံကိုကြိုက်နေ၏လှထုံတို့ရက်ွက်တို့စွန့်စွန့်စားစားသွားပြီးလူပြိုလှည့်ရသည်လှထုံသည်သူတို့ရက်ွက်ထိပ်ဖုံးတော်ကြီးကျောင်းသို့လာပြေးလာကွယ်နေတိုင်းစွန့်ကြိုင်သွားပူလီရှိသည်ဒါကိုကြော်ကွန်းကချောင်းပီလိုက်ရသည်တရက်ဘုန်းကြီးကျောင်းကအပြန်မှာတော့ကြော်ကွန်းကလှထုံကိုစားပေးလိုက်လေသည်လှထုံကမယူဘူးဆိုပြီးကက်ကက်လန်ရန်တွေးသေးသည်ကြော်ကွန်းကစွန့်ကြိုင်လိုထက်သို့အတင်းထည့်ပေးပြီးထွက်လာခဲ့သည်နောက်တခါလာပြင်းနေ့လှထုံကျောင်းလာတော့ကြော်ကွန်းကစောင့်ပြီးတော့အဖြေတောင်းသည်ကြော်ကွန်းကိုမြင်လိုက်ကလေးကလှထုံကမျက်နှာကိုတင်းထားသည်ကြော်ကွန်းကမရေတရေချင်းကပ်၍လတ်ထုံဘာလဲလတ်ထုံကစောင်းစောင်းအောက်အောက်ထူလိုက်သည်ခေါ်ရာကိုထူတယ်ဆိုကြတဲ့ကအခြေအနေမဆိုးဘူးဟုကြော်ကွန့်တသည်စာဖတ်ပြီးပြီလားယင်လတ်ထုံကဘာမှပြန်မပြောဘဲခြေစောင့်ပြီးရှောင်နေသည်ကြော်ကွန့်သည်ဘေးကလိုက်လာရင်သူ့စာထဲမှာရေးထားတာလတ်ထုံနားမှလဲပါမလားဟုစိုးရိမ်စိတ်ဝင်လာသည်လတ်ထုံသည်ထုံချောင်းတူတည်ပြီးသားရေးစားစာကိုရေးစားစာလို့ထင်ကျဲမှထင်မိတီကျမတီမီထို့ကြောင့်ဖတ်ပြီးပြီလို့ထင်တယ်ဟိုဘာစာလဲဆိုရောတီတယ်မဟုတ်လားဟုမိမိတီလှထုံစက္ကနဲဖြစ်သွား၏သူတီထုံသာထုံတော်လဲဒီလောက်ထိမအားသေးပါကြော်ကွင့်ဤစာကိုဖတ်ကြည့်ရပေါ်ဝါဘောက်ကိုကြက်သားထုတ်တော့စွန်းတက်ပါတယ်တရွာသားကိုကြီးသားလို့တော့လွမ်းတက်တယ်ဆိုတဲ့စကားတရွာချပါမယ်တစ္ဆာတရားခိုင်မြဲလာတယ်သို့သောစာသားပါနေသဖြင့်တချင်းစာရွက်လက်ဆောင်ပေးတာလားဟုထင်မိသေးသည်စာဤအောက်ဆုံးမှာလက်ရည်တီးခံမှာဆိုတာတွေ့မှဒါရည်သားစာပဲဆိုတာတက်အပ်သေးချာတီးသွား၏အခုကြောကွန်းကဘာစာလဲဆိုတာသိရလားဟုမေးခြင်းသည်သူ့ကိုထုံထုံအာအာဟုဆိုလိုရာရောက်သဖြင့်စိတ်ဆိုးသွားသည်ဘာဖြစ်လို့မသိရမှလဲဟုပြန်ပြောမိသည်
ကျော်ကွန်အားတက်သွားပြီ။အဲ့ဒါဘလို့သဘောရလဲ။ဘလို့မှသဘောမရဘူး။အဲကျော်ကွန်ကြောင်းသွားသည်။ဘာဆက်ပြောရမှန်းမသိ။ရက်ကွက်နဲ့တဖြည်းဖြည်းနှီးလာသည်။တယောက်ယောက်တွေ့သွားလင်မလွဲ။အထူးသဖြင့်လှထုံတို့ရက်ကွက်ထဲကောင်တွေတွေ့လို့ရတော့သူ့ဦးကောင်းသည်အလူးဆိုင်ခင်ဖြစ်သွားလိမ့်မည်။မြန်မြန်ပြောမှ ငါချစ်ကိုလက်ခံပါလားဟာ။လှထုံကတုံကနေရက်လိုက်သည်။ကျော်ကွန်ဘတ်တို့လက်ပြီးခါထောက်လိုက်သည်ဟိလူဘလူအစားများအောင်မိနေတယ်လေစာတဆောင်ပြုံနဲ့ပြန်ကြိုက်တဲ့လူစားမျိုးများထင်းနေသလားသူစကားပဲတိတ်ပဲရောက်သွားတယ်လေဘာလဲမသိကျော်ကွန်လန့်ပြီးလစ်ပြေးတာကိုလှထုံကတဲလဲအာနာတန်ပြင်းနဲ့ငါပါလားဆိုပြီးကျင်နဲ့သွားသည်ကျော်ကွန်ဒီလေလှထုံ၏စကားကိုတီတီချာချာမစဉ်းစားမိခြင်းလှထုံကအပြက်ကော့လွတ်လိုက်တယ်ဆိုပြီးရီရီလဲလဲဆွေးသည်သူဤအချစ်ဆုံးတငယ်ချင်းမောင်ဝကိုခေါ်ပြီးပွာကြီးတို့ထရီတက်တို့သွားသည်နီးကြောကာသာရှိသေးသောထရီမချို့တချို့မခတခတလုံးတောက်ပြီးရှင်ဖွင့်သည်မိမဆိုတာစောင်းလီပမာညီတဲ့ပြီးတော့လေးနဲ့မြင့်လို့မရွေးမဲ့တူညီတယ်ကွာအဲ့ဒါဘာပြောတာလဲဟုမောင်ဝကပြန်ပြီးသည်စောင်းလီလိုပဲအယူကွဲအောင်အေးတယ်အေးလေးလိုလဲရေထဲမှာစုံစုံမြုပ်သွားတတ်တယ်မင်းလိုလဲကန်းတဲ့တယ်မိမကန်းနေလို့မကြဘူးပါဘူးကွာဟိကောကန်းနေဆိုတာတကယ်ကန်းတာမဟုတ်ဘူးကွာဥပမာပြောတာမင်းကန်းခင်ရတယ်လို့ရင်းနေကအရန်အောင်အရန်နာတာကိုပြောတာကွာဟုတ်မဟုတ်တော့မသိကြော့ကွန်းကသူ့အသိပဲနဲ့သူပြောသည်မောင်ဝကမင်းကလည်းပြောလိုက်တာကွာတချောင်ဘောလုံးကရင်အမေအမြဲတမ်းလူချခံရတာဟာဘာဆိုင်လို့လုံးဆိုင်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 ကွာဒီမှာရှင်းရှင်းလေးဒီတကားတွင်ဖတ်နှံ့ပြသူကပပရိုက်မှာပေါ့ဟာသူကပရိုက်ရင်မင်းကလက်သီးနဲ့ပြန်ထုတ်ဖို့ကွာဟာမင်းကလည်းကိုသက်လောက်ချစ်တဲ့လူကိုလက်သီးနဲ့ထိုးရမလားထိုးကွာသူမိလေတော်တော့မှထမ်းပြီးခုတ်ပြခဲ့မင်းမလုပ်ရရင်ငါလိုက်လုပ်မယ်မောင်ဝကလည်းတိတ်စင်စားတွေးတော်သူမဟုတ်လုတ်ဆရာရှိထလုပ်ပြလိုက်သူမျိုးကြော်ကွန်းကတိတ်မခါလာတော့ထဲကြီးကိုတကယ်အရက်ပြင်းကြီးတော့တယ်လို့ရှုံ့မဲ့သွားမော့ချလိုက်ပြီးဒီမှာတင်ငယ်ချင်းငါအချစ်ကိုဓမြတိုက်ပြီးယူရတဲ့ကောင်းမျိုးမဟုတ်ဘူးကွာငါအချစ်ရှုံးသမားအချစ်ရှုံးသမားဓတဂရီလိုလူမျိုးသူဆိုလိုချင်သည့်တိတ်ပဲမှတ်မှန်အသာထားကက်ဆက်ခွေဇလန်းနေရလိုလေးတန်းဖြင့်ပြောလိုက်ရသဖြင့်ကြော့ကွနဲ့နေတာထိုင်တာရှိသွား၏မလမကန်းမှာမြူဦးကိုမှိုင်းခရင်နားဆွေနေသောပွားကြီးကထလာပြီးသူတို့ဝိုင်းမှာဝင်ထိုင်သည်ဘလို့ဖြစ်တယ်ဆိုတာငါ့ကိုလည်းပြောပါအောင်ကွာမင်းဘာမှမတတ်နိုင်ပါဘူးပွားကြီးဟာဟုကြော့ကွကပုတ်ထုတ်လိုက်သည်ကျော်ကွန်ရမင်းတို့ငါတို့ဆိုတာဘောလုံးတူတူကန်းနေကြတယ်တငယ်ချင်းတွေပါကွာငါတက်နိုင်တာကိုကူညီပြစီအခုလဲမင်းတို့တောက်တဲ့ထေးဘုံမပေးနဲ့ကွာကျဲတဲ့လောက်တော့ကျော်ကွန်ကဖြစ်ချောင်းကုန်စင်ကိုပွာကြီးဟာပြောပြသည်လှထုံနောက်ဆုံးပြောလိုက်သည့်စကားကိုပါပြောပြရဟာဒါများကွာသူစကားရှိနေတာပဲစားတဆောင်ပြုံနဲ့ကြိတ်မဲ့အစားမျိုးမဟုတ်ဘူးဆိုတော့နောက်ထပ်နှစ်ဆောင်သုံးဆောင်ပေးတော့ပြန်ကြက်ချင်းကြိတ်မယ်ဆိုတဲ့သဘောပေါ့ထို့ခါကြမှာကျော်ကွန်လည်းအတွေးပေါက်သွားပြီးအေးကွာဟုတ်သားပဲကျော်ကွန်မှချက်ချင်းပြန်မြူလာသည်ဘာကြီးဒပလင်းပြုံးကွာအမဲကြောက်ဖို့လည်းပေးငါထေပဲအလကားတိုက်တာနော်အမဲကြောက်ဖို့တော့ပေးရမယ်ရှာရှာပါပါမှလိုင်းရမှားထားတဲ့အမဲကြောက်ကွာကျော်ကွန်ဒီရုပ်ရည်ကလေးတနာကမာရှိသည်အသားဖြူရှိသည်ပြီးတော့ယိုယိုအေးအေးတို့ဖြင့်စာသုံးဆောင်ပေးပြီးနောက်လှထုံစီကပြန်စားရသည်လှထုံဤစာတွင်ထွေထွေထူးထူးရေးမထားဘသူ့ကိုမှမချစ်ခဲ့ပါဘူးမောင်သားလေးမိချီဦးဆိုသောတချင်းကိုရီးထည့်ပေးလိုက်သည်တချင်းစောက်ထဲမှအစာအဆုံးတလုံးမကျန်ကုထည့်ပေးလိုက်ခြင်းဖြစ်သည်ဖြင့်ရီးဘသူစူဘသူဟူ၍တချင်းရီးသူစူသူနာမည်တွေသာမကနှစ်ကြော့ပြန်ဆူရမည့်စာသားများကိုတွင်ခတ်၍နှစ်ထပ်တင်ဂီတာဖြင့်ပြထားရပါပါသည်ဘာပဲဖြစ်ဖြစ်ကြော်ကွန်းကတော့လှထုံ၏အချစ်ကိုရရှိခဲ့ပြီသူတို့သည်သမီးရီးသားတွေဖြစ်ကုန်ကြသည့်တိုင်လွတ်လပ်စွာချိန်တွေ့နိုင်ရသည်မဟုတ်ချင်းလာပြေလာကွယ်နေများတွင်ဘုံကြီးကြောင့်စွန့်ပို့တော့မှသာခဏတစ်ဖြုတ်တွေ့ပြီးစကားပြောနိုင်ကြသည်ပြောသောစကားတွေကလည်းတိတ်ထူးထူးခြားခြားမဟုတ်ကျော်ကွန်းကနေဒီနေ့တိတ်လာတာပဲဟုတ်ဆိုရဟင်ဘာပြောတယ်ဒါဆိုရင်အရင်နေ့တွေကတော့ရုပ်ဆိုးတယ်လို့ပြောတာပေါ့ဟုတ်လားဆိုပြီးလှထုံစိတ်ကောက်သည်ကျော်ကွန်းကချော်ရသည်ဟုတ်ပါဘူးဟာနေတိုင်းလာပါတယ်ဒီနေ့မှပိုးလာတယ်လို့ပြောတာပါဆိုတော့မှလှထုံကဟီးကနေရလိုက်ပြီ
ကကြော်ကင်းလဲဒီနေ့မှပူပြီးဝလာတယ်ဟုပြန်ပြောသည်ပြီးတော့မျက်နှာလေးပြန်ငယ်သွားပြီးမင်းညလေးကျမတညာလုံးအိတ်လုံးမပြောဘူးတိလားဟင်ဘာဖြစ်လို့လဲငါကြောင့်တွေ့နေမိလို့လားမဟုတ်ပါဘူးတမချင်တွေတူစားလာမြတ်ပြီးလေအောင်လို့သူတို့နေရောက်အခုလို့တွေ့တွေ့နေကြပုံကိုလှထုံလို့ရက်ွက်ထဲကကောင်းတချို့တိသွားကြသည်သူတို့မှာလှထုံကိုပိုးပန့်နေကြသူတွေလည်းဖြစ်သည်တို့ဖြင့်မစီရတဲ့ယထခဲနဲ့ပေါ့ဆိုသည့်သဘောမျိုးလှထုံတို့မိဘများထံတည်င်းပို့လိုက်သည်လှထုံ၏မိဘများသည်ကြော်ကွန့်နှင့်သဘောမတူနိုင်သူတို့ကအတော်တင့်ချောင်းနေသူတွေကြော်ကွန့်ကမျက်နှာတုပ်ပွားစေယုံကအလုသမားကလေးသူမိဘတွေကလည်းရရဆာဆာသမားတွေကဒီတော့မတူဘူးမတန်ဘူးဖြစ်လာသည်လှထုံကိုဘုန်းကြီးကြောင့်စွန့်ပို့မလွတ်တော့ပဲအိမ်ထဲကအိမ်ပြေမထွက်ရအမိတ်ထုတ်သည်ထိုအကြောင်းကိုမသိသေးပဲလှထုံအလားသွားဆောင်ပြီးတော့ကြော်ကွန့်ကိုလာထုံတို့ရက်ွက်ထဲကကောင်တွေကဒါကြိမ်ကြိမ်လွန်လိုက်သည်မောင်ဝါကမခံချင်းဟိုကောင်တွေနဲ့တပွဲလောက်နှွှဲလိုက်ချင်းသည်ပွားကြီးကအရှိကိုကြည့်သည်ရံဖြစ်လျင်ပြက်တနာတတာပဲရှိမည်ဘာမှကျိုးမရှိအตาကလေးအချိုတက်ထားပြီးလက်တလောက်ရှိမှခိုးပြေဖို့အကြံပေးသည်လာထုံဘုန်းကြီးကြောင့်မသွားတော့သဖြင့်ចောင်းမှចောင်းသားကလေးတယောက်ကစွန့်ကြိုက်သွားယူရသည်ထိုចောင်းသားလေးကိုကျွေးယူလေးကကောင်းကောင်းတက်လက်ပေးပြီးစီယုံသည်လာထုံစီစာဆက်သွဲလှုပ်ပေးဖို့ဤသို့ဖြင့်တနည်းတွင်ကြော်ကွန်းကစာရေးပြီးချိန်လိုက်သည်လာကွယ်နေ12နာရီတိတိတွေ့နေကြဝေယုံပင်နာကိုလာရန်လာကွယ်နေည17နာရီကြော်ကြော်လောက်ခရေကကြော်ကွန်းမောင်ဝါနဲ့ပွားကြီးတို့ဝေယုံပင်နာသွားဆောင်နေကြသည်နက်နက်3နာရီထို့သည့်အထိလာထုံကရောက်မလာခြင်းနောက်ထပ်နာရီခွဲလောက်ဆောင်ပြီးတော့မှလက်လျှော့ကဝေယုံပင်ချင်းကငုတ်တူကြီးအိတ်ပြောနေသောပွားကြီးကိုစိတ်တူတူဖြင့်စောင့်ကန်တို့ပြီးပြန်ခဲ့ရသည်နောက်တနေ့ဘုန်းကြီးကြောင့်သားကလေးစွန့်ညံ့ယူပြီးပြန်လာတော့မှအကြောင်းဆုံးသိရသည်မဏီကလှထုံမလာဖြစ်ခြင်းမဟုတ်လာသည်လူကြီးတွေအလက်မှထွက်လာသည်ကြော်ကော့မှားထားတဲ့အတိုင်း12နာရီတိတိမှဝေယုံပင်အောက်ရောက်သည်တို့ရတွင်ည12နာရီတော့မဟုတ်နေ့လယ်မွန်းတဲ့12နာရီချိန်ထားသည့်စားတဲ့တွင်လကွယ်နေ12နာရီခွေသာပါသည်နေလာညာလာခွဲကြမည်မိခုပြေဖို့ပါဆိုမှညပဲဖြစ်ရမှာပေါ့ဟုပြောလို့မရလှထုံကကျမမှတခါမှခိုးရမလိုက်ဘူးတာဘဲသိမလဲဟုပြန်ပြောမှအေကန်ကြုံကုန်သည်လှထုံကိုစိတ်ပဲဆိုရမလားတနာပဲတနာမလားမဝီခွဲတတ်အောင်ဖြစ်ရသည်နောက်တစ်ချိန်တိတိကျကျတိတိကျကျချိန်တော့မှအောင်မြင်သည်သို့တော့မအောင်မြင်ခြင်းခိုးပြေမှုတော့အထမြောက်သည်နာရီပိုင်းတွင်ပြန်မိသွားသည်လာထုံကမိဘတွေနဲ့ပြန်မလိုက်လို့ဆိုတော့လေအသက်ပြေဖို့လာပိုင်းလောက်လူနေတဲ့ဖြင့်ပြန်လိုက်သွားရသည်တတိယအချိန်မှာတော့ဂွင်းလုံးကျွန့်အောင်မြင်လိသည်လာထုံလည်းအသက်ပြေသွားပြီလူကြီးတွေဘာမှမတတ်နိုင်သူရတွင်လာထုံကိုအဆက်အသွယ်ဖျက်ထားလိုက်ကြသည်လာထုံကတော့အမွေဖြစ်ုံမကစားတုံးသူတမဝရမအသင်းကထုတ်ပြခံရလင်တောင်းမမှုတော့ချစ်တော်သူနဲ့အတူနေခွင့်ရပြီမဟုတ်လားကြော်ကွန်းတို့မိဘများအိမ်မှာတလားကနေပြီးနောက်သူတို့ဘာသာတည့်ရတော့တဲကလေးတလုံးဆောက်ပြီးပြောင်းနေကြသည်ပထမဆုံးစပြောင်းသည့်ညမှာပင်လှထုံကဇာတိပြလေတော့သည်အိတ်ခန်းဤချနှောင်ထောင်သောအခါမှာဖြစ်၏ချနှောင်ဆိုသည်မှာမှောက်လျက်အနိဒာဖြင့်ထောင်ရမြဲဖြစ်သည်ဒါကိုသူကပက်လက်ထောင်သည်ထို့အခါချနှောင်ကျူးဤခန်းနေသည်ဖြင့်ချနှောင်ချလို့မရတော့ကုကြကွန်ကုကြကွန်လာစမ်းမအောင်ကြကွန်သည်အင်းရှိကံပလက်ကလထိုင်ပေါ်ထိုင်ရင်ထင်းရမ်းမှဝစိမ့်နံမေမပြောက်သေးသောအင်တီကလေးအငွေသက်တွင်ပီတိနှင့်ညှိနေသည့်ဖြင့်လှထုံအတန်ကိုမကြသေးပြီ။ကိုကျော်ကွန်းလှထုံကအတန်ကိုတဆင့်ထက်မြေတော့မှ"ဟေး?အေးဘာလဲ?"ဆိုပြီးအိတ်ခန်းနှင့်ဝင်သည်။ရှင်ခေါ်လာတဲ့လက်သမားတွေကအသုံးကိုမကျဘူး။ဟင်?ဘာဖြစ်လို့လဲ?ဒီမှာကြည့်အိမ်တိုင်းတွေကိုပြောင်းပြန်စိုက်ထားသလားမသိဘူး။ချင်းအောင်ချလို့မရတော့ဘူးတော့။ကျော်ကွန်းသည်လာထုံချနှောင်ပက်လက်ထောင်းထားသည်ကိုကြည့်၍ရေပဲရေရမလားမသိဖြစ်နေပြီးမှလောကကြီးမှလေလောလောသာကလိုက်ချင်တော့ပဲလာထုံရေဟူ၍သာညီးပြောပြောလိုက်ရတော့သည်လာထုံအကြောင်းကိုသိသဖြင့်ကြော်ကွန့်တငယ်ချင်းတွေကမကြာခဏအကြောင်းရေးလေးရှိသည်တရက်တွင်လာထုံတမဝရမဆိုင်တို့အသွာလမ်းမှာပတိနေဆုံးသည်လာထုံဘယ်လဲဟိဟုပတိကနှုတ်ဆက်သည်တမဆိုင်လေပစူးကျန်းတွေရောက်နေရဆိုလို့ကိုကျော်ကွန်းအတွက်တထဲလောက်သွားဝယ်မလို့ဟာပစူးသွားဝယ်မယ်ဆိုပြီးအတိုင်းလည်းမပါပါလား
တော့ကြာဝဲပြီးမှကြော့ကိုနေမတော်ရင်ဒုက္ခရောက်နေဦးမယ်ဟုပတိကအတီးပေါင်းနေပြောသည်ဟဲဟုတ်ပါရဲ့ကြည်စန်းကိုပတိပြောမှပဲတတိရတော့တယ်ဆိုပြီးအိမ်ကိုအမြန်ပြန်ပြေးသည်ကြော့ကိုရင်ပစိုးဟောင်းတစ်ထည်ယူပြီးမှတမောက်ရမဆိုင်သို့သွားသည်ဟိုရောက်တော့သူ့ကြိုက်သည့်အစဉ်ပစိုးတစ်ထည်ပြခိုင်းပြီးကြော့ကိုရင်ပစိုးဟောင်းနှင့်ဖြန့်တိုင်းကြည့်သည်တမဆိုင်မှအယောင်စီမှာကလှထုံလုပ်ပုံကိုကြည့်၍သူတို့ကိုမြုံတင်ကရှိလို့ဒီလိုလုပ်တာပဲဟုထင်သွားသည်ထို့ကြောင့်ယူကြည်ယုံယူကြည်နေစိယုံကလာကလေးကဒီတိုင်းပဲဟုခက်ဆက်ဆက်ပြောလိုက်သည်လာထုံကလည်းအကြောမကန်းရှင်နုကတော့ဝဲသူကိုဟောက်ဖို့ပဲစဉ်းစားနေရပဲဝဲပြီးမှမတော်လို့ပြန်လဲရင်ရှင်နုကလဲပေးလို့လားဟုခက်ဆော့ဆော့ပြန်ပြောသည်အယောင်စီမှသည်လာထုံ၏စကားကိုနားမလဲပဲကြောင်တက်တက်ဖြစ်သွားရ၏ထို့ကြောင့်ကိုကြော်ကွန့်အားလာထုံကပြန်ပြောပြတော့ခါလာထုံရဲ့မင်းမလဲခတ်တာပဲပစိုးဆိုတာအတိုက်မှမလို့ပဲအားလုံးတူတူကြီးပဲဟာဟုတ်လားတိမှမတိပဲအေးနောက်ကိုမှတ်ထားလာထုံကတကယ်ကိုမှတ်ထား၏ထိုမှတ်တညာကိုနောက်တခါကြာတော့ကောင်းကောင်းကြီးအသုံးချလိသည်ကြော်ကွန်းအတွက်ရှက်အင်းကြီးတထည်ချုပ်ရန်အချုပ်ဆိုင်သို့သွားသည်ဆိုင်ရှင်ကိုမင်းညွန့်အားအင်းကြီးစားကိုပေးပြီးကဲကိုမင်းညွန့်အဲ့ဒီမှာကိုကြော်ကွန်းအတွက်ရှက်အင်းကြီးတထည်ပုံကောင်းကောင်းလေးချုပ်ပေးစမ်းမလက်တူလားလက်ရှိလားလက်ရှိပေါ့အေးနေစမ်းမအောင်ချုပ်တာတော့ဟုတ်ပါပြီအင်ကြီးတိုင်မပါဘူးလားအိုးအင်ကြီးတိုင်တွေဘာလို့မလုပ်ပါဘူးကိုကျော်ကွန်းကိုရှင်းနေတာပဲကြည့်ချုပ်လိုက်ပေါ့ဟာဘယ်ဖြစ်မလဲအတိုင်းမပါပဲချုပ်လို့မဖြစ်ဘူးဘာဖြစ်လို့မဖြစ်ရမှာလဲကိုကျော်ကွန်းကိုရှင်းကောင်းကောင်းတည်တာပဲဒီပါတယ်ဒါပေမဲ့အတိုင်းမှာမပါပဲလာပြန်ပြီအတိုင်းရှင်းမချုပ်တဲ့ရင်မချုပ်တတ်ဘူးပြောစမ်းမဒါနဲ့မြန်ကိုကျော်ကွန်းကိုခင်မင်လာကြီးရဲ့ဘာရဲ့နဲ့အဲ့ဟာနဲ့ဘာဆိုင်လို့လဲဗျဆိုင်တာပေါ့ကို့တငယ်ချင်းတယောက်လုံးရဲ့အင်ကြီးတော်တော်အလုံးမချုပ်တတ်ဘူးလားခတ်တော်တာပဲကိုမင်းညော့ခေါင်းကုပ်နေသည်လှထုံကတော်ပါပြီရှင်ဒီလောက်ညနေဆိုင်မချုပ်တော့ပါဘူးကိုကျော်ကွန်းမျိုးတဲ့သွားမှာပဲချုပ်ခိုင်းတော့မယ်ပိတ်စာကိုပြန်ယူမိပြည်သည်ဟာနေပါအောင်လေကိုမင်းညော့ဒီလှထုံကြောင့်ကိုတည်သည်အင်ကြီးချုပ်လင်းကိုတိုင်းလင်းတိုင်းမတိုင်းလင်းအင်ကြီးတထဲအတိုင်းယူလာသမဲဖြစ်ကြောင်းဘလူရှင်းပြန်လည်းမသိရှင်းပြန်လို့လဲလှထုံကနားလည်းမမထင်ထို့ကြောင့်ဒီလိုပါမလှထုံရဲ့ကျိုးကိုရဲ့အင်ကြီးကိုကျွန်တော်ချုပ်တက်ပါတယ်ဒါပေမဲ့ဟိုတင်းလေခမရတို့ကအခုအိမ်ပြောင်းသွားပြီမဟုတ်လားအိမ်အစ်တမဆိုတော့အရင်လိုချုပ်လို့မရတော့ဘူးဒါကြောင့်မကျိုးကိုကဒါကျွန်တော်စီလွတ်လိုက်အင်ကြီးပုံစံတစ်တည်းထပ်ပြောင်းရအောင်လို့ခုလှထုံကျင်းအောင်မစီမဆိုင်တွေချက်ပြရသည်ထို့ကားကြောင့်မလှထုံကဒီလိုတော့လေဟုတ်သားပဲเนาะကိုမင်းညွန့်ဒီမရေမိအောင်မနေတတိထားနေရသည်နောက်တနေ့ကြော်ကွန်းအင်ကြီးလာတိုင်းတော့မှကိုမင်းညွန့်ကထိုးချောင်းကိုရေမောရင်ပြောပြရာကြော်ကွန်းကအေးဗျာကျွန်တော်မိမထုံမုံကတော့မပြောချင်တော့ပါဘူးဒါပေမဲ့ပြောရအောင်မယ်တခါတော့ကသူ့မပုံနေပျောက်သွားလို့အစ်စ်ပြန်လို့ဖို့ဓာတ်ပုံထည့်ရစရာရှိရနဲ့ကျွန်တော်ကပြောတော့ तू ကကျမအိမ်မှာလုပ်ရှားရှိသေးတယ်မအားသေးဘူးရှင်ပြင်ထွက်ရင်းနဲ့လမ်းကြုံရင်ဝင်ရိုက်ခဲ့ပါတဲ့ကဲလီသူ့တက်ပုံကိုကျွန်တော်ကဘလို့လို့ကိုစားဝင်ရိုက်လို့ရမှာလေကိုမင်းညုံမိမသည်ရေလိုက်သဖြင့်ချုပ်လက်ဆချိုးတောင်နင်းနေတွန်သွားသည်တလောက်နေပြီးလို့ရရို့လားမပြီးသေးရှိသေးသည်တနေ့လက်ထုံဈေးသွားကနေကြော်ကွန်အမသည်ငါဖက်နဲ့ပြက်ခန်းကြီးနေပြီကော့ဖက်နဲ့တရန်လာဝယ်ခဲ့စမ်းမသူမိမကမတော်မတည့်လှုပ်လာမိမှန်းတည်သည်တော်ကြာကိုမင်းညုံကိုပြောသလိုကိုကျော်ကွန်းတဖနက်တရံပေးစားမှာဆိုတာမျိုးတွားလုံချင်းလုပ်လိမ့်မည်ထို့ကြောင့်သူ့ဖနက်ဟောင်းတစ်ဖက်ကိုယူ၍စာရွက်လုပ်ပေါ်မှာချအနာတမင်းကိုဘောပင်နဲ့ဆွဲပြီးအတန်းယူ၍ကဲဟောဒီစာရွက်ကိုယူသွားဒေါ်လာဖနက်လို့ပြောပြီးတော့ဒီပေါ်မှာတိတိကျကျချပြီးတော့ထက်ကြည့်တဒိုင်းနဲ့ကွက်တိဖြစ်တဲ့ဟာကိုယူခဲ့ဟုစနစ်တကျမှားလိုက်ရသည်လှထုံသည်သူ့အသည့်မူမူတို့ဆိုင်သို့သွားသည်โอ้มัมมาลัดถုံมาล่ะพะแน่หลุจินโหลล่ะมูมูกาเมดีဟုတ်တယ်กูจ่อก้นตั่วလीกูจ่อก้นซูดอลลาร์ซี้နေจ้ะเบ้ซูปี้พะแน่ซี้ไล่ฉาไปดีลัดถုံดีพะแน่ซี้เด้ก็ตะเพ็ดชิ้นอยู่ปี้จ่อก้นไปไล่ดิพะแน่ใต้สายั่วบ่อมาตีตีฉาๆฉะฤ่แท้จีดีตะกู้มาอั้นจ้ะมะผิดอะจ้องมาจ่อก้นไปไล่ดิพะแน่ปုံซันก็ญาเบ้ผิดปี้ตูยู้แท้จีดิพะแน่ญามาအားလုံးဘယ်ဘက်တွေကြည့်ဖြစ်တော့ကြောင်းပင်မူမူကလည်းအချားဝယ်သူတယောက်နဲ့စကားပြောနေရတဲ့ဖြင့်သူ့လုံနေပုံကိုမမြင်လှထုံကလည်း
ဖနက်တိုင်းနဲ့မကိုက်ဘူးဆိုပြီးထွက်လာခဲ့၏။မူမူကအလုံးများနေသည့်ကြားမှအံ့ဩပြီးကြံခဲ့သည်။ဖနက်တွေကလည်းတကူမှအမကိုက်ဘူးဟုလော့ထုံကပြောသောအခါသူမိမတကူကူတော့မတော်မတည့်လှုပ်လာပြီးဖြစ်ကြောင်းကြော်ကွန်သည်။ထို့ကြောင့်ထွေထွေထူးထူးပြောနေတော့ပဲ။အေးအေးအေးငါဘာသာပဲတော့ဝင်လိုက်တော့မယ်။ကြော်ကွန်သည်ဈေးဘက်သို့ထွက်လာခဲ့သည်။ရက်ကွက်ထိန်နှံအရောက်တွင်နောက်မှခေါ်ဆန်ကြသည်ဖြင့်လှဲ့ကြည့်သည်လှထုံသည်ခတ်ထုတ်ထုတ်လျှောက်လာနေ၏ဘာဖြစ်လို့လဲကျော်ကွန်သည်စီမီသည်လှထုံကတယောတော်တော်မြတ်ထမျက်နှာထဖြင့်ဟင်ရှင်ကကျမကြတော့ထုံတလေးအာတလေးပြောတယ်ရှင်ရောဘာထုတ်တယ်ဟာငါဘာလို့လို့လဲဒီမှလေမတွေ့ဘူးလားရှင်ဖနက်တော့ဝင်မယ်ဆိုပြီးဟန်နဲ့ပန်းနဲ့ထွက်သွားလိုက်တာဖနက်တိုင်းမိကြံခဲ့ပြီမဟုတ်လားဆိုပြီးစောစောကကျော်ကွန်၏ဖနက်ပုံစံဆွဲထားသောစာရွက်ကိုလှမ်းပီးသည်ကျော်ကွန်ကလည်းထုံတဲ့အတိုင်းလောကကြီးမှာလေလောလောသာကလိုက်ချင်တော့ပဲလှထုံရဲ့ဟုညီးလိုက်ရပြန်သည်အေရရီမြကြီးကတော့စီမြဲစီလျက်ပင်ဟု၍ဝိတုရေးစရာလိုရေးလိရှိသည်လှထုံသည်လည်းထုံမြဲထုံလျက်ပင်သည်တို့ရတွင်ထုံသောသူကိုဝင်မဆောင်ရသောဟုသောဥပဒေမရှိရကတနေ့တနေ့လှထုံတွင်တတိစလီတော်သည်လှထုံကကျော်ကွန်ကိုဝမ်းသာအရာပြောပြသည်ကျော်ကွန်ကမယုံသေးဟုတ်ပါလေလို့ပါကွာမိမသူပြောလေကျမလည်းရှင့်ကိုပြောရင်မယုံပါစို့လို့ဒေါ်အီးကျွေနဲ့တောင်းပြကြည့်ပြီးပြီဒေါ်အီးကျွေသည်အရက်ဝမ်းဆွဲသွဲကြည့်ဖြစ်သည်အင်းဒါဆိုရင်တော့ဟုတ်နိုင်တယ်စီယုံတော့ပြကြည့်မယ်ကျော်ကွန်ကပြောရာအိုးစီယုံမတော့ပါဘူးဒေါ်အီးကျွေနဲ့ပဲမွေးမယ်ဘယ်ဖြစ်မလဲစီယုံမမှစိတ်ချရတာဒေါ်အီးကျွေကအရေးကြောင့်ဆိုဘာမှတက်နိုင်မှာမဟုတ်ဘူးရှင့်ကတော်တော်ကျေးဇူးကန့်နေနော်ရှင်ရောကျမရောဒေါ်အီးကျွေမွေးပေးကြရလို့လူဖြစ်လာကြတာမဟုတ်လားဒါတော့ဟုတ်ပါတယ်ဒါပေမဲ့ဟိုတုန်းကစီယုံတို့ဘာလို့တိတ်တီးသေးကြတာမဟုတ်လို့ပေါ့အခုချိန်ကတော့စီယုံမှာပဲမွေးကြတာပဲကဲပါမွေးဖို့ကလိုပါသေးတယ်ရှင်ကအရင်ကြည့်တာတွေရှောက်ပြောနေတယ်တကယ်ရည်ကြည့်ရတော့မိနေတယ်မဟုတ်လားဘာမေးလို့လဲရှင်ဝမ်းမတာဘူးလားဝမ်းတာတာဘောဟာဝမ်းတာတယ်လေဆိုသေးတယ်အေးလေဘာဖြစ်လို့လဲရှူရှင်နေထဲမှာမကြည့်ဘူးလားအခုလိုကလေးရှိပြီဆိုရင်ဝမ်းတာလို့ထပ်ကုန်တာရှင်ရတော့ဣတိအိဆက်နဲ့ဒုက္ခပါပဲဟိုဟာကရုပ်ရှင်ဟလှထုံကမကျင်နဲ့ကျော်ကွန်ကငါဝမ်းတာပြီမဲ့ထပ်ကုန်လို့မဖြစ်ဘူးလေငါတို့အင်္ဂလိပ်ပြောကြသွားမှာပေါ့ကိုဝင်လေးငါလာရတော့ခါတွင်ကလေးကလှုပ်လာ၏ကလေးကလှုပ်တယ်ကိုကျော်ကွန်ရဲ့ကျော်ကွန်ကလှထုံကိုစကြင်လာသဖြင့်အဲ့ဒါကလေးမျက်စိကြောင်ပြီးအိမ်မပြောတာတချင်းဆိုသိလိုက်ဟုတ်ရဲ့လားကလေးကကြားပါမလားကြားတာပေါ့ထိုခါမှစ၍လှထုံသည်ကလေးလှုပ်သည့်ခါတိုင်းသူ့ပိုက်ကလေးကိုပို့၍တချင်းတအီးအီးလုံနေတတ်သည်တခါတလေကြတော့ကိုကျော်ကွန်ကလေးကသိလှုပ်တာပဲမျက်စိကြောင်နေပြန်ပြီထင်တယ်ကျမလည်းအရင်အိတ်ချင်နေပြီအဲ့ဒါရှင်ပဲတချင်းဆိုသိလိုက်ပါတော့နော်ကျော်ကွန်မညီနိုင်သူစကားနဲ့သူမို့တချင်းကြီးပြတော့သည်ပဝါဘာကိုချက်သားထုတ်တော့စွန့်တက်ပါတယ်တရွာသားကိုရည်သားလုတ်တော့လွမ်းရတယ်ဆိုတဲ့စကားရဲ့လှထုံသည်ပြုံပြုံကလေးအိပ်ပျော်သွားရှာ၏လှထုံတားယောက်ကြားကလေးမွေသည်ကလေးကဖြူဖြူဖွေးဖွေးချက်စရာကလေးထွားလဲထွားသည်ကျော်ကွန်ကစေးယုံမှမွေးသည်မည်ဟုစီစဉ်ထားခဲ့တော့လေလှထုံဖိုက်နာသည့်အချိန်ကည2နာရီသူတို့အရက်သည်ကားငါးဖို့မလွယ်ထို့ကြောင့်စေးယုံမသွားပြတော့ပဲဒေါ်အီးကျွေကိုပင်ပြီးခေါ်ရသည်ဒေါ်အီးကျွေလုတ်ပုံကိုင်းပုံမှာတက်တက်ရရရှိသည်တန့်ရှင်းသည်လက်ကိုတရောင်စစ်လောက်မှာဆက်၍ဆက်ပြားနှင့်နှစ်ခါသုံးခါပွတ်တိုက်စီကြောသည်ကြောကွန်ကြောက်သလိုလက်သေးရှိကြီးနဲ့ထုတ်ခွဲတာတို့နှီးပြားနဲ့ဖြတ်တာတို့မလုံးကလေးချက်ကိုလည်းနနှွေးမထက်စေးယုံဒီမှာလိုခဲယောင်စီထည့်ပေးသည်နောက်မှသိရတာကဒေါ်အီးကျွေသည်မြို့နယ်ကဖွင့်သောအရက်ဝမ်းဆွဲရက်တူတင်နန်းတက်ထားတဲ့ကလေးကိုချော့ချော့မောမောမွေးနိုင်သည်ကျော်ကွန်ကဒေါ်အီးကျွေကိုဘလောက်ပေးရမှန်းမသိနောက်တော့ဘလောက်ပေးရမလဲဟုဖွင့်မေးလိုက်သည်ဒေါ်အီးကျွေကကုတူကိုသားကုသမီးလိုဖြစ်နေတာပဲကွယ်ဘယ်၍ဘယ်များလို့မပြောလိုပါဘူးဖြစ်နိုင်ရင်တော့ထမိတ်အဟောင်းကလေးတစ်ထည်လောက်သာပေးပါကလေးတယောက်လုံးမွေးပေးရသည့်အဖိုးအခါကထမိန်အဟောင်းတည်းဆိုပါကလားမဟုတ်တာပဲတို့ရဲ့ကဲကဲဒီလိုလို့လေအတော့ပါသားပဲထမိန်ဝဲဖို့ပေါ့ဆိုပြီးဝင်90လှမ်းပေးလိုက်သည်လှထုံသည်ပင်မှန်သွားသဖြင့်ခဏမေ့နေသည်ပြီးတော့ကျော်ကွန်ကိုခေါ်သည်ကိုကျော်ကွန်တားလေးကချောရဲ့လားတ
ိတ်ချောတာပဲမင်းနဲ့တူတာကွာလတ်ထုံတဘောချသွားသည်နာမည်ဘယ်လိုပေးမလဲဟင်ဩနာမည်စဉ်းစားဖို့အချိန်တွေများရှိပါသေးတယ်မင်းလည်းသိပေးမှမနေဘူးအိတ်လာအောင်နာမည်မပေးရသေးရင်အဲ့လိုပြောမှာမဟုတ်ဘူးတော့ကဲကဲဒါဆိုလည်းပြောမင်းဘယ်လိုစဉ်းစားထားလို့လဲတာလီယာဘာနေတာလီလဲဟင်အခုကတနင်္လာနေ့မနေ့လीတနင်္လာသားပေါ့တနင်္လာဆိုတော့ဘာလဲကလတာဖာလာဟာဘယ်ရလားကခကကငါလတ်တုံကခဏစဉ်းစား၍ဟုတ်ပြီရှင်းနေမရောကျမနာမည်ပါပအောင်ကြော်ထုံးလို့မှတ်မယ်ကြော်ကွန်စိတ်တကြသွားသည်ထုံးဆိုသောသကလုံးကိုသူမကြိုက်မကြိုက်ဘူးလို့ပြောလို့လည်းမဖြစ်လတ်ထုံစိတ်ဆိုးလိမ့်မည်ထို့ကြောင့်ဒီလိုရှိတယ်လာထုံရဲ့တားလေးကစနီနယ်နဲ့မတည်ဘူးဒါကြောင့်ထုံးဆိုတာပါလို့မရဘူးကြော်လဆိုရင်ရောအေးအဲ့ဒါကောင်းတယ်သူများတွေတက်ကြော်ပြီးတော့လှတယ်ဆိုတဲ့အဓိပ္ပာယ်ပေါ့လာထုံကျင်းနေသွား၏ကြော်ကွန်ကတော့ကွန့်ထုံးလို့မမဲ့တာကံကောင်းဟုစိတ်ထဲကမသိလာထုံကဆက်ပြောတည်တည်ကျမကမင်းကလေးမှုရင်မီထုံးလို့နာမည်ပေးမယ်စိတ်ကူထားတာလာထုံသည်သူ့တားကလေးကိုအလွန်ကူဆိုင်သည်ညာအိမ်နေတော့ကလေးကဧကနဲ့တစ်ချက်လှုပ်လိုက်သည်နှင့်သူ့နိုးပီးသားဖြစ်သည်တပြိုင်နက်ထက်မှလက်ကလည်းတီးဆိုသလားစမ်းပီးသားဖြစ်သည်ဝေးကားသာကလေးမို့အသားမကျသေး၍တစုံတစ်ခုအပြောင်းလဲဖြစ်တိုင်းငိုတတ်သည်ထိုခါမျိုးတွင်လှထုံသည်ခြေမကိုင်းမီလက်မကိုင်းမီဖြစ်တတ်သည်ပါဇက်ကလည်းလီထိုးတာလားမသိဘူးပြက်စိတ်ကြိုက်တာဖြစ်ရမယ်ချက်ကြိုက်လို့လားပဲအီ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 တာရီတာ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 ရီခုတထွတ်တို့ညီဆိုတတ်၏တကြပါပဲကြီးဆိုင်ဆိုင်တခုတော့သူမတက်နိုင်ကြီးသူကနှုတ်မထွက်ခြင်းပင်ဖြစ်၏မွေးကားသာတည့်ရနှစ်မှာတော့နင်းနေထွက်သည်သည်နောက်လုံးဝရက်သွား၏ကလေးကနှုတ်စာတီခါတိုင်းလှထုံလဲငိုရသည်နှုတ်ထွက်လို့ထွက်냐တိုက်ကြည့်သည်ကလေးကအငမ်းမြဆူကြည့်ပြီးနှုတ်မရသဖြင့်ပူပြီးငိုသည်လှထုံလဲငိုပြန်သည်ကလေးကိုနှုတ်ဘူးတဲရတော့သည်ဤနေရာတွင်ပြဿနာတက်လာ၏နုံမကအပြင်မှာတပုနေရကြောသူတို့ငွေငွေအရဘလို့မှမဝင်နိုင်ဈေးထဲမှာအထုပ်ကလေးတွေခွဲပြီးရောင်းတာတော့ရှိသည်တထုပ်30ဒါကိုပင်ဝယ်တတ်ရသည်ကလေးကစားလုံးတောင်လုံးကြည့်သဖြင့်30ဘူးကနှစ်ရက်တောင်မခံချင်းဒီတော့လည်းမတတ်နိုင်ပဲဖြစ်လာပြန်သည်တချို့ကထမရီတိုက်ဖို့အကြံပေးသည်လှထုံးကမတိုက်ချင်းထမရီကအားရှိသည်ဆိုသည့်တိုင်နိုးလောက်တော့အားရှိသည်ဟုသူမထင်ချင်းသူသားကလေးပိန်သွားမှဆိုသည်နွမ်းနို့ဝဲတိုက်ဖို့ဆိုတာကလည်းတခါတလေပိုးလောက်လန့်တွေပင်ပါလာတတ်သည်ဈေးကလည်းကြည်သဖြင့်နို့မုတ်ဝဲရတာနဲ့တိတ်မချလာမတက်တာသဖြင့်ချက်နို့စီဝဲပြီးထမရီနဲ့ရောတိုက်ရသည်စိတ်ထဲမှာတော့မကောင်းလားကြီးသူကလာတွင်သူ့နို့ထွက်အောင်မီးမျိုးစုံနဲ့ကြိုးစားသည်ဒိုအီကျွဲကရေနွေးပလီဖြင့်လှိတ်ကြက်ထုပ်ထိုးအကြိတ်တွေနှိတ်ချီစသည်ဖြင့်ပြုလုပ်ပြီး၏လာထုံသည်နာလွန်သဖြင့်မျက်ရည်ပောက်ပောက်ကြတော့လဲကြိတ်ခံသည်ဥပုံညာဤနွားတကောင်လုံးအုံချာနီတွင်မိတွင်မိမနူမရ၍တားကတစားစားမတာကြုံလီရှိသည့်အခါညွန်လိုက်မည်ပြီးဒီနွားမိကိုမိဖုတ်ချက်ချင်းတောက်တောက်ဆင်း၍ဟင်းကားလဲချက်ကြောင်ပန်းရွက်နှင့်နိုးမြက်မိမတောက်လိုက်ရလျင်နိုးလုံးရှင်သည်သူ့လင်ဆိုးတော့မကုန်တီဟုဆိုထားသဖြင့်ကြော့ကွန့်သည်နွားမိကိုအားကျွမ်းတက်ရှာဖွေသည်နွားတဲ့ယုံထီသွားဝဲရသည်နွားမီးနှင့်ကြောင်ပန်းရွက်ပြည်ပန်းညိုကန့်ချုံနီပောက်ပန်းပြူတို့ကိုဟင်းကချက်ပြီးတောက်ခိုင်းလိုက်သည်ဥပုံညာလဲမကယ်နိုင်နို့ကမထွက်ချင်းဆီယဝင်ကိုသွားပြသည်ဆီယဝင်ကနို့ညစ်ကရိယာဖြင့်ညစ်ခိုင်းသည်တောက်ဆေးတွေပြီးသည်ဘာမှမထူးကြတနေ့ကျတော့လှထုံကကြော့ကွန့်ကိုပြောလိုက်ကိုကြော့ကွန့်ရှင်မပွေးကိုတည်တယ်မို့လားတီရာဘောဟာမပွေးရငေါ့နေငင်းငင်းကကစားဖက်ပဲလီသူလဲလွန်ခဲ့တဲ့တလလောက်ကကလေးမွေးတာရောတိလာအေးပါတိပါတယ်အဲ့ဒါဘာဖြစ်လို့လဲမပွေးကနုသိကောင်းတာပဲကိုကျော်ကွန့်ရဲ့ကျော်ကွန့်စိတ်မကောင်းဖြစ်သွားရ၏လှထုံသည်သူ့နုမထွက်သည့်အတွက်စိတ်တဆလိုဖြစ်နေရန်တူသည်မပွေးကိုအာကျနေလိမ့်မည်ဒီလိုပဲပေါ့ကွာဟုဖြည့်သိမ့်သည့်လေးတန်းဖြင့်ကြောလိုက်သည်ကျမစိတ်ကူးတကူရလို့တိလာတကူကူတော့ပောက်ကိရတွေးတော်မီဆိုတာတိတော်လဲလှထုံစိတ်မကောင်းဖြစ်နေခြင်းမို့ဘာစိတ်ကူးလဲပြောလေကွာဟူရည်သာထောက်ပေးလိုက်ဤ
ဒီလိုကိုကျော်ခွန့်ရဲ့ตาလေးကိုမပွေးစီခေါ်ခေါ်သားပြီးသူ့နှုတ်တိုက်ခိုင်းရင်မကောင်းဘူးလားဟင်ကျော်ခွန့်တွေးသွား၏ဖြစ်ပါမလားသူ့မှာလဲဖြစ်ပါတယ်သူ့နှုတ်တွေကသူ့ကလေးမဆုနိုင်လို့တခါတခါတင့်လာရင်ညစ်ပြသေးတယ်သူကตาလေးကိုခေါ်ခဲ့ပါတဲ့သူ့နှုတ်တိုက်ပေးပါမယ်တဲ့တကူတော့ရှိတယ်ဒီတိုင်းတိုက်ခိုင်းရတော့အားနာစရာကောင်းတာပေါ့ဒီတော့ကျမကသူ့လဲဆင်ပြောင်းတလ30ပေးမယ်လို့ပြောလိုက်တယ်သူကလည်းတဘောတူတယ်ကျော်ကွန်သည်အလွန်အင်မတန်အံ့ဩသွားရ၏သူမိမသည်တက်တက်လုံးထုံးလာခဲ့သမျှတိတကျထက်ဖြင့်ကြေလောက်သည်သူစိတ်ကူးသည်ကဘာကြော်လောက်သည်ဟုစိတ်ကူးရလေတော့သည်တမောက်ရမဆိုင်မှာနုမုံဘူးတွေရောက်လာပြီဟုတည်င်းကြရသည်လူတိုင်းကိုတော့ပြီးမည်မဟုတ်ဝန်ထမ်းမိခင်များကိုဦးစားပေးမည်တခြားသူများကတော့အမှန်တကယ်နုမတကြောင်စစ်ဆေးပြီးမှပေးမည်တဦးလျင်ဘူးတဝက်နှစ်ယောက်ပေါင်းတပူနှောင်ရောက်ချပေးမည်ဟုသူသည်လာထုံကရှောက်လာတင်ပြီးအစီစီခံပြီးကိုကတကယ်အမှန်ကန်ပဲဘလို့စစ်စစ်အောင်ပါပဲဟုပြောသည်ကျော်ကွန်ကတော့လက်မခံမင်းနဲ့ကွာတိတ်ပဲမရှိတာနိုးမဘူးတဝက်ရဖို့အတွက်ကို့ပစ္စည်းကိုလူရှိသူရှိဖွင့်ပြရမယ်လို့ဘူးတဝက်ဆိုတာနဲ့လားတော့အပြစ်မှာတရားလောက်တန်နေတမားစီက18ချက်18ချက်လောက်ဖဲကြတာအများကြီးกว่าတယ်နောက်ပြီးစစ်စေးတယ်ဆိုတာကလည်းတခြားလူတွေမဟုတ်ဘူးတော့တမားဆိုင်ကစေးမာတွေပဲယောက်ျားတရားမှမပါပါဘူးလာထုံကအတွန်တက်သည်ဟာလုံးမနေပါနဲ့ကွာရှုပ်တယ်အခုလည်းမပွေးတိုက်ပေးလို့ကလေးနူးဆုနေရရွယ်မပွေးကနေ့လေပဲတိုက်နိုင်တာညကြလို့ကလေးထံကိုတော့တကြားလေးရေဖြောဖြောပြီးတိုက်နေရတာမဟုတ်လားဒါဆိုလေမင်းသဘောကွာနောက်တော့မှသာမတော်တရဖြစ်မလားစီနဲ့ဤသို့ဖြင့်လာထုံလျှောက်လာတင်လိုက်သည်ချင်းဆိုထားသည့်နေ့တွင်တမဝရမဆိုင်သို့သွားသည်စစ်စင်းမိနေရကသမဝရမဆိုင်ရှိအမှုဆောင်ဖွဲ့ရုံးကမ်းမှာဖြစ်သည်သူရောက်သွားတော့ဆိုင်ရှိတွင်စုယုံစုယုံဖြစ်နေကြပြီတကယ်နိုးထွက်သည့်အမှန်ကန်တွေရောအကြံဖန်လို့လို့ရလို့ရညာလာကြည့်ကြသူတွေရောတချို့ကနှစ်ယောက်သုံးယောက်အုပ်စုဝယ်ပြီးစကားပြောနေကြသည်တယောက်ကနှုတ်ရည်များကိုကုံအောင်ညှစ်ထုတ်နေသည်တယောက်ကပြောသည်ကျမကတော့အိမ်မကလေးကကလေးကိုနှုတ်ဝတိုက်လာခဲ့တယ်အိမ်မတိုက်လာပြီးမှပြန်တင်းချင်းတင်းလာမှာကူဟာကူလက်ကြောင်ဘလောက်ဆောင်ရမလဲမပြောနိုင်ဘူးကျမကတော့မင်းညာကလေးကရေလုံးဝမတောက်ဖြစ်နေကြတာရေတောက်ရင်နှုတ်လိုက်နေမှာစို့လို့မတောက်ပါဘူးဆိုမှရေရလေးငှက်လိုက်တာလုံးမရောမနဲ့အောင်ထားရတယ်တော့တခြားတယောက်ကလည်းရေမတောက်ရုံနဲ့စိတ်မချရသေးဘူးလေကျုပ်ကတော့လွန်ခဲ့တဲ့3ရက်လောက်ကလေးကငန်းစွေတွေဖိတောက်ထားတာပဲစီးပူတွေတောက်ရင်နှုတ်ခမ်းနေစို့လို့ခက်လန့်လန့်ရှိဘရောက်ပင်ရဲ့အောက်တွင်မိမသတိုက်ဝိုင်းထိုင်နေကြသည်သူတို့လည်းမှထိုင်နေသောမိမတယောက်ကအာပေါင်းအာရင်တန်တန်ပြောနေသည်ကိုစိတ်ဝင်စားစွာနားထောင်နေကြသည်။လှထုံသူတို့စီရောက်ကြခဲ့ရာအလဲမှထိုင်နေသောမိမသည်မပွေးဖြစ်နေကြောင်းတွေ့ရသဖြင့်အံ့ဩသွားရ၏။ဟိအမပွေးကဘာလာလုပ်တာလဲ။ဟုသူကနှုတ်ဆက်ရင်းမိလိုက်သည်။မပွေးကအမေညီရတော့အိုကေမှာပါ။ဒီကောင်မရေးတာအကြံပန်းလှုပ်လို့ရအောင်တင်းနှံပေးနေရတာ။လှထုံကသူတို့ကြားမှာဝင်ထိုင်ပြီးအမပွေးကတလောက်နုကောက်နေရအင်တာဗျူးဝင်လို့ပဲရမလဲဟိုကြတော့အလိန်ပေါ်မှာပဲလှထုံကပြောရမပွေးကညီရထင်သလားဒီမှာကြည့်နော်မပွေးညပြသည်နှုတ်ရည်တွေပန့်ထွက်လာသည်ကဲတီတီချာချာကြည့်တာကြဟောဒီနိုးသီးကောင်းရဲ့အရင်နာကိုလက်ညိုးနဲ့လက်မညဲပြီးမတိမတာလိမ့်ထလိုက်နိုးချောင်းကိုပိတ်ပစ်လိုက်တဲ့သဘောနောက်ပြီးတော့ဟောဒီနေရာကိုလက်ကလေးနဲ့ခဏနားလေးထောက်ပြီးဖိထားနေနေတော့နာတာပို့အေးဒါပေမဲ့ကြည့်ကြတယ်ဘလောက်ညင်ညင်နုတဆက်မထွက်တော့တွေ့လားဟေးဟုတ်ပါရဲ့ဟန်ကြလိုက်တာအန်ဩသွားအကြသွားရီယူတန်တွေထပ်ပေါ်လာသည်ပြီးတော့အတီးအတီးလက်တွေစမ်းတက်လောက်ကန်ကြည့်ကြသည်မပွေးကအကင်အတွင်အသားမကျသူတွေကိုလိုက်ပြီးပြုတ်ပြင်းသေးသည်အောင်မြင်သူလည်းရှိမအောင်မြင်သူလည်းရှိထိုးစင်မှာပင်လူတွေစစ်စစ်မှုစတင်သည်တယောက်ပြီးတယောက်ဝင်ကြသည်တကယ်နှုတ်တက်သူတွေကအရင်ဝင်ကြသည်အကြံဖန်သမားတွေကတော့မဝင်ရဲကြသည်လှထုံသည်မပွေးအချင်းတွေကိုတည်ကျင်သဖြင့်မဝင်သေးပဲစောင့်နေလိုက်သည်ကဲငါရင်စပြီးဝင်မယ်မပွေးကစစ်စေးမိခနဲ့တို့ကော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 ့နဲ့ဝင်သွားသည်အပြင်မှာကြံခဲ့သူတွေကတော့ရင်တထိတ်ထိတ်နဲ့စောင့်လာသည်လှထုံပြီးရင်စိတ်ဝင်စားမှုဖြင့်ရင်ခုန်နေမိ၏ခဏကြာတော့မပွေးပြန်ထွက်လာသည်သူမျက်နှာထောက်ကိုအကဲဖမ်းလို့မရသေးဘူး။ဘလို့လဲ။ဝိုင်းမိကြသည်။
မပွေးကမျက်နှာရှုပ်မဲ့သွားပြီးဟွန်းမအိုကေဘူးဟေးဟင်ဘာဖြစ်လို့လဲခူးကျမနှုတ်ရီထွက်လို့လားဘဲဟုတ်မလဲငါးကူကပော့ရုံလုံးလို့ဖြစ်သွားတာပါ ਈ ဘာဖြစ်သွားတာလဲဟူမညစ်ပြတာအားလုံးစင်ပြေလို့နှုတ်တဆက်တောင်မထွက်ဘူးဒါပေမဲ့ဟောတာကြောင့်ပေါ့သူကနှုတ်ကောင်းသူဖြစ်တဲ့ဖြင့်မညစ်ဖက်အလိုလိုစိတ်ထွက်သည်ထိုနှုတ်ရည်များကသူ့အင်ကြီးကိုစွန့်ပေးပြီးအကွက်လိုက်မြင်းနေရသောကြောင့်ပင်ဖြစ်လေသည်လှထုံအလဲရောက်ပြီးသူကတော့စိတ်ချလက်ချခက်အီးအီးဝင်သွားသည်အခန်းထဲမှာအမျိုးသမီး၃ယောက်ထိုင်နေသည်ညာဘက်ဆုံးမှထိုင်နေသူကသူနှင့်မျက်မှန်တက်မိပြီးသားဖြစ်သည်ထိုအမျိုးသမီးကမလှထုံနှုတ်တက်ဘူးဆိုတာသိပြီးသားပါဒါပေမဲ့စီကံတိုင်းတော့ပြလိုက်အောင်ပေါ့ဟုတ်ကဲ့ရပါတယ်လာထုံကအင်ကြီးနဲ့ဘော်လီကိုလှမ်းပြီးအာရပါရညှစ်ပြလိုက်၏ဘလူဘာရီဖြစ်ကုန်သည်မသိရက်ပေါင်းများစွာစုပ်ပိတ်နေသောနှုတ်ချောင်းသည်ရုတ်တရက်ပွင့်ကန်ထွက်သွားပြီးနှုတ်ရည်များကတကြံရည်တနက်နှင့်ပြစ်ပတ်လိုက်တဲ့ကဲ့သို့အရှိန်နှင့်ပန့်ထွက်လာသည်တေးကြစွာစုဆိုင်ကြည့်နေသောအလဲမအမျိုးသမီးမျက်နှာတိတ်တိတ်ကိုထိမှန်သည်ထိုမျိုးသမီးမှလှမ်းပြီးအမလီတပ်ပလုတ်တုတ်ဟုအော်လိုက်သည်လာထုံသည်လည်းအလွန်အံ့ဩပြီးသူဟာသူငုတ်ကြည့်ရင်နှုတ်အစဉ်ခံရသောအမျိုးသမီးမှာရှက်လက်ရှက်ဒေါသလည်းဖြစ်ပြီးဟိဒါတက်တက်လားလိမ့်နေပေါ့လေဒီရလည်းမတင်ငါလို့တီတီချာချာကြည့်နေတာဟိအခုတော့စသည်ဖြင့်ရန်တွေ့တယ်လို့ပြောနေသည်လှထုံကတော့သူပြောတာတွေမကြနိုင်အံ့ဩကြီးစွာဖြစ်နေရကတပြေးပြေးပြုံးလာသည်မရမှုလုံးဝမရမှုထိုမျိုးသမီးကဆက်ပြောနေသည်ထိုကလှထုံကလည်းမဝဲဘူးမဝဲဘူးဘူးတဝက်မကလို့ဘူးတရားရောင်လည်းမဝဲဘူးကျမနှုတ်ထွက်လာပြီကျမသားလေးကိုကျမဘာသာနှုတ်တိုင်နိုင်ပြီနှုတ်ထွက်လာပြီဟုတတွတ်တို့ရေရွရင်ထွက်သွားသည်အပြင်ရောက်တော့ခါအင်ဒူရီပင်မဆောင်နေတော့ပဲသူ့သားလေးရှိရာအိမ်တို့အမြန်တုတ်ချစ်တင်ပြေးတော့တည်မဲလူ